ငါငယ်ချင်းတွေခုကြတော့မသိမိမှနဘေးရည်မှလဲမှန်လေမစိလဲတော့လဲမပြန်နဲ့ဒီမိမသားလဲမခံနဲ့နော်လမ်းမှာတွေ့ရင်အိုက်ကောင်မအားနဲ့သာကန့်ထက်အိုက်ကောင်မမင်းတို့ပေါ်တဲ့စောက်ကောင်မမရဲ့သေးကိုခွဲပြီးတော့မှအခုလောက်ဆိုရင်နောက်တကောင်ရရလို့ကတော့ဒါပဲဒါမှတော့ကိုကိုဘာကိုကိုကကကဂီတာတိရကညမဂီတာဖြစ်ချင်တယ်မဟုတ်အေးအဲ့ဒီချိန်မှာစူစီမတော့ဆိုမှကြလားဒါပဲတချင်မှာဖြစ်တဲ့ငါရဲ့ချစ်ကံဖြည်းဖြည်းတို့ baby တည်တည်လေးများနဲ့တို့ကအေးစေမို့နှလုံးသားကိစ္စမြဲတမ်းမင်းကနှွေးထွေးလို့လို့ရပြောချင်မင်းချိန်တိုင်းမှာငါဟာရှုံးမှငါမင်းမဝချွတ်ချိန်တိုင်းမဆိုရင်တော့ဆုပ်ပေးမှာပါငါလေးမြည်ရဆိုလာတယ်စိတ်ညက်ထင်ကပြောနေတယ်Don't tell me I'm choking on me, yeah. Do you love me?